ตะนะโดนิ่ณท้องงายาชาวเซนนี่ก็จะตะกริท่องต้องยันสิบสี่ปีเนี่ยพระดุลาจันทร์ชี้เนี่ยณท้องสักกุกุนิสันนวาริละตะเสร็จต้องเย่มันนี่ได้ดีตาจีมาเรียมิวอเมงายากเวตาตระโสดายุชิวมินจ้องได้สิ่งใดบ่าวนามินสรีเป็นมโนด้วยเสียงจิมาปิโลอดี อรุโรเมงลาอจุธรรมบูชาอจุธรรมตะเพ็งอคันนานัยนะเพมิบะเมียโกหมู่ทาฤอลุไดกะอุทินจออลุไดกัมมะตอเต็งเต็งมอตามอไชอากาจอมอไชวิยันจอยองนิอุสโตมีตาสุโรอิอะมะตะดานะธรรมดานะอะภิภิขอจะอะตอ มัทธิเมตุอิอมัตติยสกะอะญาอไป132เนี่ยเตยาธีตนาโดลุเมงลาโกจ้องปุญฤเซนจิมะปิโลอะเตดีธรรมปูชาธรรมตะเวมวยมามัทธิเมตุเยอมัตติยสกะ အပိုင်း132ကိုဟောကြားမှာဖြစ်ပါတယ်။သာသနာတော်တွင်နှင့်ဆံလျင်း၍ရှင်မြူးခြင်းဆိုတဲ့အလှူတော်မင်္ဂလာဟာထူးခြားတဲ့အလှူမင်္ဂလာပဲဖြစ်ပါ။ဒါကြောင့်လည်းထူးခြားတယ်လို့ပြောရမလဲဆိုရင်မြတ်စွာဘုရားသာသနာတော်နဲ့ဂျုံတွေ့ပါမှဒီလိုလူမင်္ဂလာမျိုးလုံးနိုင်တာဖြစ်တယ်။ဒါကြောင့်ထူးခြားတယ် နောက်ထူးခြားချက်ကဘာလို့ဆိုလို့ရှင်မိသားစုအလူဝဲလို့ပြောတဲ့အခါမှာမိဘနှစ်ပါးကမိမိတို့ရင်ဝဲဖြစ်တဲ့သာသမီများကိုမြတ်စွာဘုရားရဲ့သာသနာတော်မှာသွတ်သွင်းချီးမြှင့်မှုအတွက်သင်္ကန်းသွေးပရိက္ခရာလှူဒါန်းတယ်လို့ဆိုတော့သာသနာတော်ကိုချီးမြှောက်ပြီးလှူဒါန်းရတဲ့ပွဲဖြစ်လို့ သာသနာတော်နဲ့ဆက်တဲ့ဌာနကောင်းမှုဖြစ်တယ်။သာသနာဘုံဝင်လိုက်ရတဲ့သာသမီတွေကြတော့မိမိတို့ကိုယ်တိုင်အလူရှင်ထဲမှာပါဝင်ရုံများမကမိမိတို့ကိုယ်တိုင်ကမြတ်စွာဘုရားရဲ့အဆုံးအမကိုချင်းတရားကိုခံယူကျင့်သုံးခြင်းဖြင့်သာသနာတော်တွင်ဝင်ရောက်ကျင့်သုံးခွင့်ရတယ်ဆိုတဲ့အခွင့်အရေးကြီးကပိုကြီးမားသွားတယ်။ မိဘကပရိက္ခရာ18ပါးကိုလှူတယ်။သာသမီကပရိက္ခရာ18ပါးကိုဝေယုံပြီးတော့မြတ်စွာဘုရားသာသနာတော်ရဲ့အစဖြစ်တဲ့သီလချင့်စဉ်ကိုခံယူကျင့်သုံးတယ်ဆိုတော့အဲ့ဒါမှမြတ်တဲ့အလုပ်တွေနှုံးနှဝအကျိုးရှိတဲ့အလုပ်လို့ပြော။ဒါကြောင့်မို့လို့ဒီလိုကုသိုလ်မျိုးဟာ သာသနာ့အခါကာလမှာရနိုင်တာမဟုတ်ဘူးရနိုင်တဲ့ကုသိုလ်မျိုးပဲဖြစ်တယ်။ရှင်ပြုလူတော်မင်္ဂလာကိုအကြောင်းပြုပြီးတော့တန်ဃာတော်ရှင်မြတ်တွေကိုသင်္ကန်းစားသောပစ္စည်းဝတ္ထုတို့ဖြင့်ပူဇော်ကြ။ဒါလဲတန်ဃာပူဇာကုသိုလ်မင်္ဂလာကိုဆီဟုအထုတ်ခြင်းဖြစ်တယ်။တရားဝဲဆင်ကျင့်ပါပြီးတော့ ရသော်ဘုရားဟောကြားတဲ့တရားကိုတရားချက်ခင်သူတော်ရှင်ပြိဋ္ဌာန်ပေါင်းတို့အားနာယူစေခြင်းဆိုတာကကုသိုလ်တစ်ခုဖြစ်တယ်။ဒါကဓမ္မသာဝနာတရားတော်ကိုနာယူစေတတ်တဲ့ကုသိုလ်တနည်းအားဖြင့်ဓမ္မဌာနဓမ္မအလှူကိုပြုလုပ်ခြင်းပဲဖြစ်တယ်။အလှူပွဲနေ့ကျတော့ ကျွေးမွေးအခဏာကအမိသာဒါနာလို့ခေါ်တယ်။ဒီကနေ့ညတော်သဘင်ဆင်ကျင်းပါပြီးတော့လှူဒန်းနေတာငါတို့ဓမ္မအလှူကိုလှူနေတာလို့လှူရှင်များဝမ်းမြောက်ဝမ်းသာဖြစ်ဖို့လိုတယ်ပေါ့။လှူနေတယ်ဆိုတာကိုကိုယ်ကိုယ်တိုင်နဲ့သိဖို့လိုတယ်ပေါ့။ဘာလှူတာတုံးလို့မေးလို့ရှင်။တန်တရားမှာ အဲ့ဒါမှကြားရခဲ့တဲ့မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေကိုကျမ်းနာခွင့်ရဖို့ဘုရားရဲ့တရားတော်တွေကိုလှူတာလို့သူပြောတယ်။မြတ်စွာဘုရားကိုယ်တိုင်ကသဗ္ဗဒါနံဓမ္မဒါနံစိနာတိ
Aludana hudamiago, tomada naga. And I yare, sir, tomada naga, lunch on me, chiso nine end of solos. Bajang no look, your messy. They are a luga, bajang, yat the land, lucy. Loga ma, ludamia, a ludiha. Yes, of yaya, so ma diarobu. Chia dialu, yene, nalone ma, eri diaya ma, danaga, almost a pupitive. Tajamo, we mean my seed of Bizios Ario, Sonja Big and Ludanya Sura, Tamago Dima, Ludanya Pchelu, Tama Luga, Chane Luri, Along of Chippo, see that Hapchidoja, Tama Luha, Yasun of your Mapit. Yas of Yahori, the Arago, Manaya Busolushi, Tilushin, you Ludo Yiru, Luna Musa. But I'm a cane, count it on Boma Moho. Tadaro Nesade, Gudo Gamuri, Tana Gamuri, Loki Yare, Suraha, Deago, Jana Yalu, Chitti, Eri Deya Suraha, Kabari, Dinchi, Dincha, Lonla Dole, Jana Waya, Lonkete, Pajam, Majana Yara, Rose, Sinatili, Lizzie May, Gudiana, Guinare, Chini. She did, Yamananga, Madame Mabe. Let's say Lina y Palun diasura, Jana niaram hofu. Yasua, no? Tinginiki, my dude, la relubio, mamma. Teniavi, now guinea vareso. Dodo, now guinea, naja, lasso, naja, banana yam. Ero, deyasaga, Jana yara, ne, a chasagari, Jana yara, bea, che, miani, the lay. Quaku said that chibo. Ayatema, Sirema, Duduri Jama, Jani and Zagaria, the other come home. No, Gulu, the other guy, Jana, are Sura. Emidama, a queen only to Kulu, Jore. Dilu, the other guy, Jana, are they come, Jenema, Drapsitwa. A Drapsimu, Jambu Biro, Kuduriha, sends in to Walabi. Conjure Jana options in a Kudu diari. Shine Yoshi Lare and Lupiora. Kudu diasura, body don't know me, Ame, Deco, Copido, Yuchimese. The Loga Luri Dinira, a little mingle, I looked at Kama. The Frickrash Banga Kudu Lazo, Kudum Ho. Yandangari Bimbi, Yandangari, Kudu Laz, Talamo. Yandangari go lure dane bisiga kudu lazo, dale kudu mo. Kudu sura baronswe. Dago jambu bido. Koyenema chipola re tata. Kogora intending social re tila. Tarasilu. Nemya nunu intending social re tila. Yasavyaya soma diarori u jana bi yenema mata. Tare tuta. Yes, of Yaya, so much. Could you have that dome, sir? Sadie. Miseria, Sadie, Kim Biro. A yard, sir, Puenne. Say that deep, Shibola Jenga, Kutu. Loading a name, loading a quencha deed, sir, deep in ya yard. The Yana like deca, deep in ya yard, Taga Kutu. Pure misery, that are the la duda saga, Pinya loser, Tikutu, Mabu. ကိုယ်ရင်ထဲမှာဖြစ်သွားတယ်နော်ကိုယ်ရင်ထဲမှာဖြစ်သွားတယ်အခုဖြစ်နေတာကိုပဲစဉ်းစားကြည့်တရားနာခြင်းနဲ့ဆူတော့ကတရားနာခြင်းလို့တရားပွဲကိုရောက်လာတယ်နာခြင်းနဲ့စိတ်ဆန္ဒဖြစ်ပြီးစိတ်ကြည်နူးနေတာကတထာဒီဆောက်တင်လိုက်တာကတီလာဒီလာခံယူပြီးတော့မှတရားနာတယ်ဆိုအခုတရားနာနေတဲ့အချိန်မှာဒီတီလာကိုကျွလွန်ဖော်ပြတာတရားမှမရှိဘူး ကိုယ်တဏ္ဍာကိုကိုစဉ်းစားကြည့်ဒီအချိန်လောက်မုံမြတ်တာမရှိဘူးเนาะငါးပါးတိလာပြည့်စုံနေတာခုချိန်မှာဘယ်သူမှလည်းထလိမ်မှာမဟုတ်ဘူးเนาะလိမ်ပြောတာလည်းမရှိဘူးဒီချိန်မှာတော့ခြင်တော့မပုံနဲ့ပေါ့เนาะဘာဏ္ဍိဘာဏ္ဍာလည်းမရှိဘူးအရိဏာဒါနာလည်းမရှိဘူးကာမိတုမေဆာဆာရဆိုတာလည်းမရှိဘူးကျွလွန်ဘုဒ္ဓဝါရဆိုတာလည်းမရှိဘူးသူရမေရိယလည်းကင်းစ တရားနာနေတဲ့အချိန်မှာငါးပါးတိလာပြည့်ပြည့်ဝဝကြီးလုံးကျုံနေတယ်အဲ့ဒါကုသို့
เดี๋ยวน่ะเนี่ยก็ไม่จ้าผู้ดีเนี่ยไล่น่ะจินตัวมาเมพยาเนี่ยสกาฤดูจ้าอ่ะตุตตุตตาสรอติญญ์ผิดปွားผู้ด้วยติชาอะไรอย่าผิดเอ้ยเย็นเนี่ยมาหลุจินตันญ์เนี่ยสิทธิ์ป่องนี่ล่ะสาฆะไม่รู้ได้ปกติอ่ะแล้วก็เลยหลุจีหลุออกมั้ย อ๋อลุสรเนี่ยมาอะคุอลุษิญญาก็เลยไปอะคุเฉยมางารุหาธรรมดานาโลขอเนี่ยยัสสะพะยาขอได้เตียรอฤดูหลุเป้นี่ล่ะดุริยะธรรมดานาสว่าเตียสะอุลีริกั้นมาธรรมดานาทิ้นนี่จ้ะเอ้อล่ะบ่ฮู้คุโลเตียมวยจิ้นบะพี่รอเตียนาปริตัตติเผ่บีเตียนาอยู่เสียราหาเย็นเนโหตะแยยอกซาอุเป้ไล่ตากะไอ้เนี่ยเราจองโทษทาโลยะ มาพาเพเน่เนาะมาพาเพเน่จองทูทาลุยาดิอะกูก็รอพัสเสียกูไม่รู้ยินเน่โหทูแท้ไปไล่กาวเน่ณะลงเน่โหทูแท้ไปไล่มาวินจินรู้ไม่อยากเนาะตัดแยกไปไล่เดธรรมธานะเว้ยผิดเด้อ๋อเอ้อล่ะกูงารู้ว่าฮ้อนี่ตะเปียนเตียดิงารู้อ่ะดิกุตุศีลนี่ก็เตียนะปริตะปอมตูรกาวนุเยยินเน่ณะลงเน่ยောက်อ๋อ โดยหลุดันนี่ล่ะรู้สุดแล้วตุตตะสังฆะเตียนน่ะไล่ได้อาคามะลุเตนน่ะเนี่ยไม่ลุเตนน่ะคั่วชาตีตัวล่ะปัญญารู้อ๋อตระดีล่ะตุตตะสังฆะปัญญาสุดแล้วดีเตียง 5 ข้อก็ โดยเช่นสันนาชิโลตองตะเมสุยตุตองเนี่ยอะไรอ่ะผิดล่ะตะเตะเบเบรินเสียมาตั้วมาเมเนี่ยญาติสาวพะเอ้อล่ะฮอดตราดีละตุตตะสังฆะปัญญาดีอีชิ้นนี่โกยเนี่ยมาชื่อบีล่ะชื่อบีสุยสุตองยินปี้เลยเนาะสุตองยินปี้เลยだเพียงสุตองปี้ดาโหลูเนี่ยแท้น่ะสุตองปี้พะยาตั้วสุตองมาสุตองปี้เลยโด เนี่ยเราดูแล้วจောက်ต้งนี่มาพี่แล้วที่ป่องมะล่ะป่องเห็นป่องซ้ํามาสึกกูอ่ะป่องตัวแล้วจောက်ต้งอ่ะป่องแล้วไม่เข้าป่องฉินเนี่ยสึกจองผิดตัวเนาะจောက်ต้งอ่ะป่องเลยลูกทินๆๆเลี้เลยลูกทินๆๆไอ้จะเปียงพี่แล้วสู่ต้งเนี่ยจောက်ต้ง 4 ပါဆိုဆိုလို့သို့တော့ဖြစ်တယ်လို့ဆိုတဲ့နေရာမှာအချိန်ဆိုတာရှိတယ်ဒီစွမ်းအားဆိုတာရှိတယ်အချိန်အဝါဆိုတာရှိတယ်ကားတောင်ဖြည်းဖြည်းမောင်းရင်ဖြည်းဖြည်းမောင်းရောက်ပါအမြန်မောင်းရင်အမြန်ရောက်တယ်တပင်လေးတပင်ဆိုင်ရင်တော့မပဲ နေခြင်းဝုန်းကနေပေါက်ပြီးတော့ဒီနေ့ဆိုင်နေဖြင့်ကတီးတာရှိမှမရှိပါเนาะချမောင်းမင်းတော့ကနေ့ဆိုင်နေဖြင့်မတီးဘူးလေငရုတ်ပင်လည်းမတီးဘူးလေတရက်ပင်လို့ဆိုဝေးလေးဆိုအဲ့တော့အခုလို့အခုဖြစ်ဖို့ဆိုတာများကြတော့ကိုရင်နေကစွမ်းအားတွေကလည်းပြည့်ဖို့လိုတယ်အချိန်ပြည့်လာပြီဆိုရင်ဒီတရား 5 ပါးရှင်စူတောင်းပြည့်တယ်တဲ့ဒါမို့ဒီတရား 5 ပါးရဖို့လိုဖရာကစူတောင်းပြည့်တယ်လို့လူတွေကထင်တော့စူတောင်းပြည့်ဖရာမှာသွားစူတောင်းတဲ့ဂျန်နေဖရာတွေကိုတော့စူတောင်းပြည့်မဟုတ်ရင် ဖရာကစုပေးတယ်လို့ထင်နေကြတာဟုတ်တော့ကမှာစုပေးတဲ့ဖရာဆိုတာမရှိဘူးเนาะစုပေးတာဆိုတာဘုန်းကြီးတွေစုပေးတာရောဖရာခုနဩဃာတကရောနဲ့ခါကြဘုန်းကြီးကစုပေးတာမဟုတ်လားလို့မေးစရာရှိတယ်အဲ့ဒါကရောတဲ့ပုဂ္ဂိုလ်ကိုဘုန်းကြီးကဒီလိုဖြစ်ပါစေလို့ဆန္ဒပြုတာပဲရှိတယ်စုပေးတာဘုန်းကြီးပေးလို့ရတာတခုမှမရှိဘူးเนาะ สุตองเนี่ยสู้อยู่เลยสรว่าโอ้วิเจตนะโลขุชะจินยาได้หาမျိုးมาบ่ဟုတ်สุป้ายน่ะบ่ผู้สุเป้เลยโลขอต่อเลยเวตุตองเนี่ยสู้ฤทธิ์ปี้บาสิโลมิตรปูปี้เลยตบอลอกไม่ใช่อ่ะอาทิตะลุบปี้เลยตบอลอกไม่ใช่อาทิตะสรว่าชื่อตาจิเวเนี่ยก้าวหน้าฤทธิ์ผิดบาสิตะชีจะบาสิฉันตาจะบาสิเนี่ยลูกจีฤทธิ์ตั้วกระโดดปี้เลยโลပြောล่ะเอ้อ
မင်္ဂလာစကားကိုဆိုပေးတဲ့သဘောတော့ပဲဖြစ်တယ်အသက်ရှည်တာတို့ကျမ်းမာတာတို့ဆုရတာတို့ကကိုလုံးတဲ့ကုသိုလ်ကြောင့်ရတာပဲဖြစ်တယ်ပေါ့အဲ့ဒါကိုအထင်မလွဲကြစေနဲ့နော်ကိုလုံးတဲ့ကုသိုလ်ရဲ့အရှင်ဝါနဲ့ရတာဒါဖြစ်တယ်ဒါကြောင့်မို့ဘုရားရှင်မှာဆုတောင်းရင်လည်းဘာကြောင့်ဆုရတယ်လဲဆိုရင်ခုနရင်ထဲကတတ္တသီလသုဒ္ဓဆာကပညာဆိုတာရှိတယ်ကိုလုံးလိုက်တဲ့စီမိပန်းရေချမ
ဖျားကအကျိုးပေးတာမဟုတ်ဘူးအကယ်၍ဖျားကအကျိုးပေးမယ်ဆိုရင်ဖျားဟာတူတူပဲတရားဟာဒီပုံမှာမြတ်စွာဘုရားတူညီသောမေတ္တာကရုဏာရှိတယ်သို့သောမြတ်စွာဘုရားကဒီအလုံးကိုတူညီသောမေတ္တာကရုဏာရှိသည့်အတွက်ကြောင့်အလုံးပုံမှာချမ်းသာစေခြင်းနဲ့စိတ်ရှိတယ်သို့သောချမ်းသာဒုက္ခရဖို့အတွက်ကြတော့ဆရာဆရာပုဂ္ဂိုလ်ကကိုယ်တိုင်လုံးမှချမ်းသာတာဖြစ်တယ်ဗျ ကိုယ်တိုင်မလုပ်ဖဲနဲ့ချမ်းသာဒုက္ခဖျားကရောအင့်မုံပေးသလိုပေးလို့မရဘူးလို့သူတို့ဆိုတယ်ဘယ်ဖျားမှလည်းပေးနိုင်တာမဟုတ်ဘူးအဲအဲ့ဒါကိုတတိထားပြီးတော့မှတ်ရှုပ်ပြီးမှန်မှန်ကန်ကန်မှန်ကန်နဲ့လမ်းကြောင်းကနေသွားကြမှာဖြစ်တယ်အခုလိုဒါနကောင်းမှုလုပ်တယ်သာသနာတော်နဲ့ပတ်သက်ပြီးတော့ရှင်ပြုတယ်ရှင်ပြုတဲ့အလှူဟာ ထူးချမ်းမြတ်တဲ့အလှူဖြစ်တယ်။ဘာကြောင့်ထူးချလဲ။ကိုလူရတဲ့အလှူကသမန်လူမဟုတ်ဘဲနဲ့မြတ်စွာဘုရားသာသနာတော်ဝင်ရောက်ဖို့သင်ခန်းသပိတ်ပြိခရာကိုလှူတယ်။ကိုသာသမီတွေကိုတနည်းအားဖြင့်ပြောမယ်ဆိုရင်ရှင်နဲ့နှလုံးထဲမှာကိုသာသမီကိုသာသနာကိုလှူလိုက်တယ်ဆိုတဲ့အဓိပ္ပာယ်လေးရတယ်နော်။သာသနာတော်ကိုလှူလိုက်တယ်။အဲ့ဒါလိုလှူလိုက်တဲ့သာသမီတွေကလည်းပဲဒီသင်္ကန်းလေးဝှို့ယုံ
သာသနာတော်ရဲ့လုပ်ငန်းအစဟာသီလလာဖြစ်တယ်ပေါ့သီလံသာသနာတာအာဓိသီလဆိုတာသာသနာရဲ့အစဒါကြောင့်မို့သာသနာရဲ့အစသီလကိုခံယူဆောက်တည်မှုပြုလိုက်ခြင်းအပြင်ယသော့ဗျာစီကဓမ္မအမွေကိုရလိုက်ခြင်းပဲဖြစ်ဒါကြောင့်မို့ရှင်ပြုတဲ့ကုသိုလ်ကောင်းမှုတွေကိုသာသနာအမွေခံကုသိုလ်လို့ပြောကြတာဖြစ်တယ်ပေါ့တကယ်အမွေရသွားဖို့လိုတယ်ပေါ့ အဲ့နှုတ်နှဝအလူရှင်အလူမာတွေကလည်းကုသိုလ်တွေရရှင်လောင်းတွေကလည်းသာသနာပေါင်းဝင်ရလို့ကုသိုလ်တွေရလာရောက်ပြီးတော့ချင်းချိုးကြရတဲ့ပုဂ္ဂိုလ်တွေကလည်းကုသိုလ်တွေရကုသိုလ်တွေတစ်မျိုးပြီးတစ်မျိုးကိုယ်ရင်နဲ့နှလုံးထဲမှာမြတ်တို့အားရဖွယ်ရာကုသိုလ်တွေရကြတဲ့ပွဲမှုဒါထူးကဲတဲ့ပွဲလို့ အခုလိုညကမှာဓမ္မသဘင်ဆင်ခြင်းမှပြီးဓမ္မအလှူကိုလှူလိုက်ပြန်တယ်ဓမ္မအလှူနဲ့အာမိသအလှူလို့ကျွေးမွေးအက္ခဏနဲ့အာမိသအလှူတရားကိုနာယူစေတဲ့ဓမ္မအလှူအဲ့ဒီဓမ္မအလှူဟာအာမိသအလှူတဲ့ပုံမြတ်တယ်လို့သူဆိုတယ်အဲဒါကြောင့်မို့အလှူတကာလူမမြဝန်သာစရာတို့ အမိသာလှူလဲလှူတဲ့ဓမ္မအလှူလဲလှူတယ်လို့ဒီကနေ့ညဒုက္ခတရားအလှူပေးနေတာလို့ဆိုတယ်ဒီကနေ့ညမာယုနာယုမှတ်သားကြရမယ့်တရားဒီမထေမြတ်တို့ဤအမတ်တရားစကားများဆိုတာမထေမြတ်ဆိုတာယဟန္တာပုဂ္ဂိုလ်တွေပဲယဟန္တာပုဂ္ဂိုလ်တွေပြောသွားတဲ့အမတ်တရားစကားနော်ယဟန္တာကိုရောမြတ်တွေသူတို့ကိုယ်တိုင် နှုတ်ကနေထုတ်ဖော်ပြီးတော့ပြောဆိုတဲ့ဒီအမတ်တရားစကားများကိုနိုင်မသားကြပါဒီကနေ့132ပိုင်းနှစ်ခုမြောက်မှာအမတ်တရားစကားကိုပြောတဲ့မထေမြတ်ကမိခဆာလလို့ခေါ်တယ်ဒီမိခဆာလဆိုတဲ့နာမည်ကလည်းထူးခြားတယ်သူဟာဘယ်သူလဲလို့ဆိုလို့ရှင် ဘုရားယုံเจ้าမကြီးဝိသခာရဲ့ตาအရင်ပဲဖြစ်တယ်ဟောဝိသခာเจ้าမကြီးမှာเนาะဝိသခာဝိသတိပုဒ္ဒါလို့ဆိုတဲ့အတိုင်းပဲตาဆယ်ယောက်သမီးဆယ်ယောက်လည်းဖြစ်ချင်းဖြစ်မှာပေါ့เนาะตาသမီး20ရှိတယ်မွေးလာကြီးလားလို့မအောင်မေးနေねဒီနေ့ခေတ်မှာလည်းပဲမွေးတဲ့လူတွေရှိတယ်เนาะဘုရားပြေးပါ ပေါ်ပါပြေးပါကြည့်တယ်16ယောက် 17ယောက်ထိအောင်မွေးတဲ့လူရှိတယ်။ဟောပတ်တန်းတင်မထလို့
Vidaka tadami nase shire. Sajau ni ma inau javi tadami ri muire. Pero di tadami ri ye nameri uro kongsi indien taram shido leve. Tu tante yang ka yaham shetware, yaham nap shetware so mika sala. Pacho mika sala lu name be the lelu su chi. Vidaka ru miu yuga. Benaka the team you are la, through a badia danga, tautiga mahofu. Badia danga ni lara. Kodara mini si. Yabinda in Kodara mini si ga nibiro, the tea down a kajaro. A Kodara mini ga, pemidara mini si at the tea down. Tunangama, chana jewara bogu machino. The tea down, a blue sea down also. Tu ye yau pha to le pemidara menyi sia taw na pemidara menyi si ma tathi ji nga u si le a dai bi de bi so tathi ri si bu lo a de le no chan da jwa le lu ri si bu lo ma gra dai ma ga tathi ji ri si de a ri a long go chan da le tathi ji ri ye tathi ji nga u si le de me Kodra minya tu, tati li tu bhi sama, tati ji tu lak bhi bhalo suro. Pemitara ka bhinga sinare, imma bhi bhe ni lu lemu kao mu. Tati ji di gu shui piyao mu suro, miyo ji ti miyo shui ya tanu pshili. Tha cha mu lu, minna ka tati ye ta, tannin sa ya suro gu, bhi la yin kao me so vi, tannin sa ya gu nano a kho kho bhi ro. Ke, nga ta, Kodra meni ka tathe lu jenu taune min lai toan lai paa. Era vidakha ye phiwe. Era vidakha ro ala mui khunna ni dami yue pshama mo. Vidakha ye mipa na paa gu. Eri dhru tathe tau osu gu. Kodra meni ye nanga de gu thalai de ka ma. Tauti miu ne chau yuza na uire ni ali ma. Kalalan tay biro malama kambo tau ti miu ne ni na chau yuzana so ti yuzana kuki nau ne dua mesui ti yuzana u shimai no shi no era la okwa wini ya turua ta tiri sura noari ale komom yau miya so bare alau ta mari ale miya haji no ta tiri sura kuki o kali ne tai kali ne ne ta tiri mau fu turua ta tiri ya Lu oji ne, kain se re, mi da su re du go, mi bi ro sa tau ni ra ga, yo a ji te yo a ma ka u, mi o ji te mi o lao si re. O ya kwa ji re, de nga se ya kwa lao si re. Eri o su ji, lo sha vo sa, long khe na le, yo a te yo a piao mu long khe da. Era vita ka ye, phi, pari ya mi o a ni bi ro, shui la lai ta. Nere lu oji mo u, re sa ni a le, mi a ji. Vita ka bila de noa dong, kong mong a, a kong ne yi dwa lu miya wu. Lan a bhi dwa ni re, na o, ha, chong mai lao si re, lu piyo ra. Vita ka, minga la le sao ni ne tu piya bila. Eri, chan kong bhi lai dwa re, a kong kwa, ta ting chao dong si re. Kukin noa mui ra, lao si ma rong, no? Ero vita ka ro a, tu a pi chan na re noa ga, Tu belai dah nama we, cawan lain lau, noa uji si dia so, tu pergi apa lau si ni, senarai jiwo, noa reji we, mewji tu mewza lau si ni, no, noa uji ni memang beri ya mewji tu mewza lau pihat wala, widang karo, alau chana jiwo, sering wira panari memang jauh ni longgo chana, eri lu, tahu si mew, lay tua ya reka ma, mew resu ni dia cemiau ni, tu ga. ไซบิวีเนี่ยมวยมีเลือดทับเสียดีด้วยจ้าตาอุทิมิวเนี่ยชาวยูสนาเวกว่าเรนเนียมาที่เนียมาเชมินีเนี่ยไปเนสุยตุดีเนียมามิวปีอาทิตย์ทำมาเยอะเสียสัวก็จะมีเนี่ยคนบิวโรวิดาคาเฟเดเรมิวตาเกดาลูกคอร์ตอ๋อตาเกดามิวสระวิดาคาเฟเดเรมิวเอริมามิวจิเตวิโรวิดาคาเฟก้าที่
นี่ไทยวิสิบวันหลุดออกไปเนาะแต่เนี่ยจ้ะเราตาวที่มีอยู่เนี่ยก็ตะเทตุกะตู่อะเหยยောက်เนี่ยตาหาสีนุตรุตะมีลองไล่ชาไล่ชาတော့อริตากิฏะยောက်ล่ะชวยยุ่งเนี่ยตู่พี่တော့อมตะชอเนี่ยญาติมีไล่ชาเนี่ยไอ้ขาจ้ะเราวิตาคาโรตากิฏะโหยောက်ล่ะไอ้ขา วิตาคาโหตบอจักพี่ชวยยุ่งหลอกช้อเนี่ยวิตาคาตองยันตัวตองยันเนาะตู้พี่อ่ะมีดิตู้มีบากับหลอกตองซอกรีชิเสกรีชิเสสุตู้ก็มุ่งโบหลอกสิเนาะมุ่งโบไปอ่ะหลอกไปสิตู้อ่ะกรีชิเสสตัวอเปาะเนี่ยตนตรงน่ะเรากรีชิเสสิจินสิเนี่ยมาวิตาคาเนี่ยพี่อ่ะหลอกชันตาเนาะเออตรุมาสิดา เราว่าไม่ใช่กรีชิเสเวชันตาเลยสรุปเอ้พิเศษอุตส่าห์เราตัวเนี่ยมันนั่งเช่นไหนมั้งปอตู้เป๋ไม่มาหรอตัวตอนเลยกลิ่นมาดีอยู่แล้วยาวลาวีสวยเนาะอีน้อยตาชาสเป๋มาพิเศษสุดเลยดีเนี่ยเล็กขนาดไหนเอริชวยโยกุเล็กสองเป๋ไปหรอถ้าเล็กขนาดไหนปอเนาะคุกเข่าสุดแต่เนี่ยเต็นดาวเนี่ยลูกเปียวเลยยะเอร่าเนี่ย วิตาคาหาเราสงนตาวที่มีมาชีเดมิการะตเทเองอยู่ยาวตัวละมิการะตเทตากะปุณณวัฒนาลูกลูเอเนตัวอะไรเชียร์บามาลูกมีเอาแต่เจ้าหนูเจ้ามาจีวิตาคาลูกตาตัวเนี่ยเจ้าหนึ่งกายปุณณวัฒนาดูมั่งคงเท่าเดิมเราวิตาคารัวลองกูจีจีเดชันนาเดมีอยู่ตัวละเนาะ เอริมิการะตเทเองวิตาคายาวตัวไปมิตาสุบวามาเรลุนีฮันนี่ยาวขมากะมิการะถ้าจะมูตุเยตาลีริมุยเรขาจะเนาะมิกาสุเรนนามะเทเมเรโอชิมิกาสาลาเรคุฮะเนาะมิกาสาลาเราดิบิมิกาเนปาราลี ดีนเมริชิดีเลยอุปาติกามาเดียวเดวดูดูไปมิกาสุเรนนามิบาเลยอุปาติกามาเดียวปิริกาตมุนเนี่ยมาดันเด่นทาราลีดีสิอากงโนมีนามาเรียมาดันเด่นนามโหดวิตาคายะตาปดูเบวาสวาเรติมติยาอากุรีมิกาสาลาสุเรตีตาเดียวกันหรอ สาเรมันมาดันเด่นทารุวิตาคายะตาสวะที่คุณยานบอกเนาะมิกาตาลาสุเรอุปัตตกามาเลยที่อุสุเรียพิชลาวด์ตัวว่าอุสุเรคุไรนั่นไม่เป็นเรื่องสิ่งเดียวแต่จะมูมิกาตาลาสุเรอุปัตตกามาเลยสิ่งเดียวอะคุมิกาสาลาสุเรยานอร์มาเลยสิ่งเดียวเอริยานอร์กูวิตาคายะตาพิชพอบยาทาราสิ่งเดียวเนาะ อภูพิเดบุกุอะมิการะตเทพิจิตรเจ้าตุรุมิวยุกะมวยละระมันตมยากงลงมิกะสวะเทพิโรเมเรลุทุรุพยอมาเทพิเอรมิกะสาลาสุเรกุโรฮะอลาวเนยะฮะเสพยาดิเลตโตงกุตุกัมมุริตุโลกะเรกุตุกัมมุริโลกปิโรตัมมะอาภิเษกที่ จงใจเด็กขามาเย็นเองก็ตราเดียพิลุตานากามุลเดตีลาสาวดีเดที่กุตุกามุริโอโลยินโลยิงอันนี้บัวหาเส้นเมียนลาพิลุทุรุบัวจงยาปีเดนเอามาเราสมัวลูกข่อยแม่เชิงขามากรมาบุระเป็นอมุโรตาวที่มิวมาวิดาขายตาลาพิลุตัวเนาะวิดาขายตาลาพิลุตัวกูมีกาสาลาลูนั่นไม่ปีถาเร่เร่ เจ้ามาเยี่ยตาสุรวิตาคาตอนนี้เนื้อส่วนนั่งเจ้าอยู่ยาวเลยสิเจ้าดอเองกูเลยเวยานะยานะท้องอ่ะเมียระเอ็มมาส่งพมีระสิเอรุตาธนารณ์เนี่ยนิสัยเด็กขามาเจ้ากูวิตาคาเจ้ามาอีตัวอะไรขามาดีตาเรียป้ามาบอดขาดเลยตาดีเนี่ยดูดูว่าตัวอะไรใช่ไหม
ရှင်တဲ့မြတ်စွာဘုရားနဲ့တွေ့ပြီးတရားဓမ္မနားရတဲ့အခါမှာရှင်တဲ့မှာသရတရားဖြစ်လာသရတရားဖြစ်လာပြီးတော့ယဟန်ဝတ္တဆိုတာဆိုဘုန်းကြီးဝတ်လိုက်တယ်ဘုန်းကြီးဝတ်ပြီးမြတ်စွာဘုရားရဲ့လမ်းညွှန်ချက်ကျင့်စဉ်အတိုင်းဝိပဿနာတရားကိုကြိုးစားအထောက်တဲ့အခါမှာယဟန်တာပုဂ္ဂိုလ်ဖြစ်သွားတယ်ဒါကအမှတ်တရစကားပြောတယ်မထင်ရရဲ့ထုတ်ပတ်တည်နေပဲเนาะ မိဃဇလာယဟန်ရဲ့ဝိပဿနာဆိုတာဟောထားတာတပုတ်ရှိတယ်เนาะဒီပုဂ္ဂိုလ်ပဲတူတူပဲဝိမိဃဇလာကိုဟောတယ်ဝိပဿနာတရားအဲ့တော့သူတရားဓမ္မကျင့်ကြံကြိုးကုန်အားထုတ်လိုက်တဲ့အခါမှာယဟန်တာဘုရားရောက်ရှိသွားတယ်အဲ့တော့ဒီမိဃဇလာယဟန်နဲ့ပတ်သက်လာတဲ့အခါမှာအခုထေရကာထာမှာပါတဲ့မှတ်တမ်းအပါရံပါဠိတော်မှာပါတဲ့မှတ်တမ်း နောက်တန်ရုပ်ပါဠိတော်မှာမိဃဇလာယဟန်ယသဗျာဟောကြားတဲ့ဝိပဿနာတရားအဲ့ဒါတော့ကိုတော့သာပေကျမ်းဂန်အရသိခွင့်ရတယ်ပေါ့နော်ဒီတဲ့ပို့ပြီးတော့သူ့ရဲ့ထုတ်ပတ်တီးကိုတော့မှတ်တမ်းမရှိလို့မသိနိုင်ဘူးပေါ့အခုသူဟာယဟန်တာဖြစ်သွားတဲ့အခါမှာသူယဟန်တာဖြစ်ကြောင်းကိုထင်ရှားပြတဲ့အနေနဲ့ ဒီအမှတ်တရစကားတွေကိုပြောဆိုခဲ့တာဖြစ်တယ်ကိုယဟန်တာဖြစ်တယ်ဆိုတာကိုယဟန်တွေကိုတော့ပြောခွင့်ရှိတယ်လူတွေကိုမပြောရဘူးเนาะလူတွေကိုပြောခွင့်မရှိဘူးဒါကြောင့်မလို့ယဟန်တာအချင်းချင်းအရတ္တဖို့လို့ခေါ်တဲ့ကိုယရတဲ့တရားတို့တရားမြတ်ကိုယဟန်တော်တွေကပြောလို့မရှိကြဘူးအခုဒီမှာကိုယရတဲ့တရားတို့တရားမြတ်ကိုယဟန်တော်တွေအချင်းချင်းသိရှိဖို့ ဒီအမှတ်တရစကားကိုခါတာ၆ပုတ်နဲ့ပြောနေတာဖြစ်တယ်။သူပြောတာသူ့ကိုယ်သူတိုက်ရိုက်။ဒါယဟန္တာဖြစ်ပြီလို့ပြောတဲ့အပြောမျိုးမဟုတ်ဘဲနဲ့မြတ်စွာဘုရားဟောလို့သူသိလိုက်တဲ့တရားရဲ့စွမ်းရည်တတ္တိတွေကိုဖော်ပြတယ်။တရားဆိုတာအလုံးသိကြတဲ့အတိုင်းတရားကုံတော်၆ပါးဆိုတာသိကြမယ်နော်။တရားကုံတော်၆ပါးဆိုတာမြတ်စွာဘုရားတရားတော်ရဲ့စွမ်းဆောင်မှု၆ရပ်လို့ဆိုလို့ ကုံတော်ဆိုတော့လူတွေကရွတ်ဖို့ရလောက်အောင်မေးမဟုတ်ဘူးဒီတရားကိုကျင့်သုံးရင်အဲ့ဒီတရားရဲ့စွမ်းဆောင်မှုကခြောက်မျိုးရှိတယ်ဒီလိုဆိုလိုတယ်ပေါ့နော်မြတ်စွာဘုရားဟောတဲ့တရားနဲ့ပတ်သက်လာရင်သက္ခါတောဘဂဝတ္တဓမ္မောမြတ်စွာဘုရားဟောတဲ့တရားကလုံးဝအမှားမရှိဘူးလုပ်ရင်လုပ်တဲ့တိုင်ဖြစ်တယ်ဒါသက္ခါတာဒါခွန်ကြီးတစ်ခုလောကလူတွေပြောတဲ့စကားအမှားပါတတ်တယ်လေ ပြောတဲ့တိုင်ဖြစ်မှဖြစ်တာဟုတ်ချင်မှလည်းဟုတ်တယ်အဲ့တော့မြတ်စွာဘုရားဟောတဲ့တရားကသူ့ပမာပဲမြတ်စွာဘုရားဟောတာအေဝံစာတေနမစ္စေနကတ္တဗံကုသလံဘုံလူ့ဘဝရောက်လာပြီဆိုရင်မင်းတို့ကုသိုလ်များများပြုမအားကြောင့်တော့ဆိုရင်သူ့ခေါ်ပုံညတ်တာအုပ်စီရောကုသိုလ်ကောင်းမှုတွေစုရင်ချမ်းသာဒုက္ခရခြင်းအကြောင်းဖြစ်တယ်လို့ဒီဟောတဲ့ဟာကုသိုလ်ကောင်းမှုပြုရတဲ့နဲ့မချမ်းသာဘူးဆိုတာမရှိ
Magonari Malojane, Magonari Lolo, Sienna Nelone, Magamuri, Bila, and Sienna Kayalebe, Dalebe, a mamashu. No? Erelu diaria. So I do Kanangaba gole, Toka lo, hore. Kanangaba took up be nida, Miaji veli. Erajamu. Yes, of your hore dia, mam she would salute upon. This Aliva dia hore, so I lay a mamma she did, Yaribe. Erelu, a mamma she look, a mango hore of your daughter, to a car doors, a con happy, deaye, as he chin the coup. Now, Erelu, yes, of your hore dia ha, no more mala. Tidiago line a gentleman, no more ma di mala. တချို့ကနှိမတော့နောက်မသိဆိုရှိသေးတယ်လေနော်နောက်မသိရင်ဘာလို့မတော့ခုတိတာပို့ကောင်းတာပေါ့ညာတော့ပြင်နောက်မကြီးပဲပြောနေကြတယ်ညာတော့ပြောတဲ့တရားလေးလူတွေပြောလို့သာဒါနဲ့အကျိုးနောက်ဘဝတိလာရဲ့အကျိုးကလည်းနောက်ဘဝဒီလိုမဟုတ်ဘူးမြတ်စွာဘုရားအခုလူခုကြိုးရတာရှိတယ်အခုတိလာဆောင်အခုကြိုးရတာရှိတယ်အဲ့တော့နောက်မဆိုတာကမဟုတ်ဘူး
Akulo kuyara shire, nama yama shire. Da abayin lai upyora, no? Kubwa yare jogo, diradamika lo kore. Nama ma yame jogo. Upapisa wira niyane, prabriya wira niyane kore. Dilu solura, no? Diwa yare jone shire. Ero, di, the bin bin side mo, the bin side. Nawa masama, mabu di wasama. No. Tila re, chain the ku, chain ka the kube song. Eram yulubo. Kudu kamusura, di wama, jobi ma shire, nawa jama jobi la shire. Eri, a job shiton lame, chain ya. Tu da, a dainda ya shire po. Eh, banditiko. Yes, of your horrid dear ha. Go to him, tea night. Do me up your loo, you yard at the army of Mohu, go to him, tea, go to him, chin, go to him, Joshi Lamas or tea night, eh? Da, ye chin the cook. A gully go, no what he sounds him loo. Yes, of your head, so much the aroha. A cook, gonna loo, cook chana. Yes, of your horrid. The Ida. Morati, Visa, Morati, Kata, Bonyo, Ubiata, Morati, Kudo Kamu, Loda, Diwa, Le, Pioare, Nawa, Le, Pioare, Nawa, Lom, Pioare, so I hold Kudo Kamu, Loni, Lom, Pio, Pioshin, Wamyonia. Edelu Aka Ligo, a chamber Simon, a Kuwama, Vetishi, Tide, two charre, A random and radfuls or a mekudu mu yang in po chachin jubira pinoja agaliga chain science yam lu ehi badiko letri chadi deja lava lochi zama lu mesu dingariu pick up yarade machine yaswa du mia pialu pitama moda de yadamajaro kurangin lochi zama lu tai don't lu yarade yamu pite opani ego ကိုယ်ရင်နဲ့အခုနှလုံးသွင်းအခုချမ်းသာတော့တရားဆိုတာအခုနှလုံးသွင်းအခုချမ်းဥပမာပဲလူတယောက်စိတ်ဆိုးနေတယ်မြတ်စွာဘုရားကစိတ်ဆိုးနေလို့ရှိရင်ဘာလို့မှမလုပ်ဆိုဘူးစိတ်ဆိုးနေရင်ဒေါသအဖြစ်ကိုဆင်ခြင်လိုက်တယ်ဒေါသထွက်နေလို့ဘာမှအကျိုးမရှိဘူးကိုယ်ပဲနေဆက်ရရောင်းလိုက်မယ်ကိုယ်ကိုယ်ရုပ်ဆိုးအောင်လုပ်နေတာနဲ့တူတယ်လို့တွေးလိုက်ချက်ချင်းဒေါသပြေးသွားအဲ့ဒါအခုလို့အ
ကိုယ်ရင်နဲ့နှလုံးထဲမှာခုချက်ချင်းနှလုံးသွင်းခုချက်ချင်းရသွားတာဩပါတိကိုပစ္စတံဝေရိတဘဝဉ္ဇီတကယ်ကိုထူးခြားတဲ့တရားတို့တရားမြတ်တွေကြတော့အတိညာလုံလောက်မှရမယ်အတိညာမလုံလောက်သေးရင်လူတိုင်းမရနိုင်သေးဘူးဒါတော့အမြင့်ဆုံးတရားကိုပြောလိုက်ပစ္စတံဝေရိတဘကိုယ်သာသိနိုင်ကိုယ်တော်ရပါဖြင့်လဲကိုယ်ပဲသိမယ် တကယ်ကဖြစ်ရင်လဲကိုယ်ပဲသိမယ်အနာဂါယနာဖြစ်ရင်လဲကိုယ်ပဲသိမယ်ပညာရှိတဲ့ပုဂ္ဂိုလ်ဟာကိုယ်တိုင်ခံစားသိရှိရတဲ့တရားဖြစ်တယ်လို့၆မျိုးမြတ်စွာဘုရားပြောတာအဲ့တော့မိဂဆာလဆိုတဲ့ယဟန်တော်ဟာသူကိုယ်တိုင်ယဟန်နာဖြစ်သွားတဲ့အခါမှာဒီတရားရဲ့အရေးချင်းတွေကိုအမတ်တရားစကားအနေနဲ့မြတ်စွာဘုရားတရားတော်တွေကိုချီးမွမ်းပြီးတော့ သူဒီတရားတွေကိုသိရှိထားတာဆိုတာကိုဒီတွယ်ဝိုက်တဲ့နီးနဲ့ပြတဲ့အနေနဲ့ဒီအမတ်အမတ်တရားစကားကိုပြောခဲ့တာဖြစ်တယ်။ကဲသူပြောပုံလေးကိုနားထောင်ကြည့်။သူဒေတိတော်စကုမတ္တာဘုဒ္ဓေနာဒိသဗန္ဓုနာ။အာဒိသဗန္ဓုဆိုတာနေရဲ့ဆွေမျိုးဖြစ်တော်မူတဲ့မြတ်စွာဘုရား။ ညစီ၅ပါးထူးခြားသောအမြင်ရှိတဲ့မြတ်စွာဘုရားဟာတဲ့ထူးခြားတဲ့တရားကိုဟောကြားခဲ့တာဖြစ်ပါတယ်။တော့မြတ်စွာဘုရားကိုအာရိစ္ဆဗန္ဓုနေမင်းရဲ့အဆွေဆိုရှာဆွေမှမေမျိုးတွေကနှမျိုးရှိတယ်။နေမျိုးလာမျိုး။နော်။နေမျိုးကိုအာရိစ္ဆဗန္ဓုလို့ခေါ်တယ်။အာရိစ္ဆဝန္တာလို့စာပေမှာသုံးတယ်။ လာမျိုးကြတော့သောမဝန္တာတဲ့။ဟော။ရှေးကဘယင်းနေဟာ
The children got name you. Dao Yama being they got name you. They traveling no paro tona share, no. They traveling no tone. Rob Yama being they got Arisa Vanu. Yes of ya, they were name me at swim. Yes of ya, name you at name you look for it. Name in it, mute. Janet, the two manager, Lane, a mute. Lord Luna, sister, net. Solar sister, no, Nakushi. Solar got la. Luna, sola, la, no. Solar got ne. Luna got la. Erlo, Logama, Leon be at Yawtuji, Nakushi at him. Ne up over Leon Dombard. Dabo, yes of Yago, yes of Yaya, mew you up. Adesa Bandu, ne yet sweep shed on moody. Sakubadam, yes, in arm you shido moody. Yes of Yama Mandasaku, swash. Yes of Yaya Mandasakua. Dama Bukuri, Mandasaku never do wood. Usana, they use an alauti on me and I sign that he see there. For you do the room, yes, a bomb moji wala. A bomb moji like that, bad weed. Gonging yaji tree. And a gonging a piani la la, but you got men in a solo room. Piaram ho, come yes, see a ho, my outdoor, mounder, no? Come yes, see me and where I love a shit. Penny a gigi go and bogus away at Levchen. And I'm yen I saw a candatara, Lupio. No, candatara, but me arari, miai. Pugin rau pugi, me mam ho. But me arari, miai. Yes, of yam yellow yard, relamo, to use an art, dream a shinshin ye go me at it. Never fifteen yard, fifteen mini at it, true soul. Teaching as we mini at it. That's a cool or move. But that's a cool look. Now the car, now me see the cool or table saku. Yes, of yama. The Marisa and a chimbino yalla de table saku. Nadi, yes, you get me so archima de table saku. Now the Kua Pinya Saku. Yes, of Yama, we better not Pinya, two charred Pinya Yadishi, Pinya Saku. Now the Manda Saku. Tell you, Daniel, or you, the Manda Saku, look. Tilu call about, no? Devas Manda Saku, Deva Saku. Now the car, Poda Saku, I'm usually, no? Buddha Saku. Buddha Saku Sura. Yes, of ya, I didn't mean long up, blue cheat, I don't know. Ludiago Chila Viro. Do ye, Shinduema Shire, Isadea. Taradiari had new de the la, yen the la. Pinyari had new near de the la, yen the la, so thin I saw she. In the reappropriate to call. Ludia is ye, Wadanarigo, a drink night beer of tea, Adea Nudia local. Eri Adaya Nudaya in the rear property at the Tinian Namugo, Purasakulu Kor. Yes, of Yaga, they are hobbies or Eranechi be horaso. Luda and Luranga, Yenego Yautar, Pia Horetia, Yeneti of Yaut. Turusia in a Kaitara, Kunun, Dajamu, Pia dea Hola in Chutanes, additive. Visingabura Rijara, Erinian Machu, Ta Pia Vesil, Erago Damo, Purasakulu Kor. သမန္တစကုဆိုတာတမ်းပြတညာတော့သစ္စာလေးပါးသိတာပညာစကုနော်မန္တစကုဒိဗ္ဗစကုပညာစကုဘုဒ္ဓစကုသမန္တစကုအဲ့တော့မျက်စိ၅မျိုးမျက်စိဗျာမအမြင်ဉာဏ်၅မျိုးရှိတယ်လို့အဲ့ဒါကိုမိဂဇာလာယဟန်တော်ကပြောတာစကုမတ Yes, I mean, I'm you ne piso ne, Arisa Banuna, ne me, sweep your mude. Put in a mess of yadi, tiddy do hob your hale. Yes, of ya hob your diario to dequin yare, lutrusor. Tavi, yes, of ya horre diariga. Pelu diari rose. Papa, thyosana, ti dore. Thyose, alo, which of chanine. Senor, my shield, thyose. Luria, Miara, Diosin, Udua. Chicken who dread down move that Diosin no tenor. But now Lucica let Diosin, Mona let Diosin. No,
မုန်းတာကိုတော့တန်ရစင်ကြီးတယ်လို့သူကပြောအဲ့တော့တန်ရစင်ဆယ်မျိုးရှိတယ်လေလူတွေရဲ့ရင်နဲ့နှလုံးထဲမှာဒီဖြုတ်လို့မလွယ်တော့အောင်ချီနှောင်ထားတဲ့တန်ရစင်ကမတိရလဲတန်ရစင်မဲအမှန်မတိရလဲတန်ရစင်စိတ်တင်းရောမလုံးနိုင်တာလဲတန်ရစင်မနာလို့စိတ်တွေရလဲတန်ရစင်မနှမျောတွန့်တူတာတွေရလဲတန်ရစင်ကာပကုံအာယုစိတ်တွေကမမောနေတာလဲတန်ရစင် လူတယောက်ကိုမုန်းတာနဲ့တန်ရောစင်မနေရမုန်းတာနဲ့စင်တော့တန်ရောစင်ဆိုတာကိုယ်ရဲ့မအောင်မိနေတဲ့လူတွေကတန်ရောစင်ဆိုတာကိုတွေ့တာတဲ့လူတယောက်ကိုသာတန်ရောစင်လို့ရှိတယ်ထင်းနေတာเนาะအပြီးတော့မှာတန်ရောစင်ဆယ်ပါဆိုတာဟောပြောတာရှိတယ်အဲ့ဒီတန်ရောစင်นี่အားလုံးကိုမြတ်စွာဘုရားတရားတော်ကကြော်လွှားသွားစေနိုင်တဲ့စွန့်ရည်တတိရှိတယ်ရှင်လည်းကတန်ရောစင်ကျိုးကိုဖြုတ်ချင် ယသဗျာတရားတော်ကိုကျင့်ကြံကြိုးကိုအားထုတ်အောင်အဲ့ဒီတရားကဘာတရားတော်ဆိုမဂ္ဂင်၈ပါးတရားပဲเนาะအဲ့ဒီတရားတွေရဲ့ခုံကြီးတွေကိုဟောဒီမိဂဇာလာယဟန်တော်ကနေဖော်ပြတာတပ္ပတန်ယောစနာတိတောတန်ယောစနာမှန်သမျှကိုကြော်လွှားသွားနိုင်တယ်တဲ့နောက်တစ်ခုကတပ္ပဝတ္တဝိနသနောဝတ်လည်းမှုအာလုံးလက်ပတ်ပြီးတော့ဖြစ်နေတဲ့ဝတ်အာလုံးကို ဖြေပြောက်ဖြည့်စည်းပြနေတယ်လို့ဆိုတော့ဝတ်ဆိုတာဘာတွေတုံးဆိုရင်ကိလေသာဝကမ္မဝဝိပါကဝကိလေသာဖြစ်ရင်ကံနေဖြစ်လာတယ်ကံနေဖြစ်ရင်အကျိုးတရားတွေပေါ်လာတယ်အကျိုးတရားတွေပေါ်ရင်ကိလေသာဖြစ်ပြန်တယ်ကိလေသာဖြစ်ရင်ကံဖြစ်ပြန်တယ်ကံဖြစ်ဟောဝတ်လေတဲ့ဆိုတာအဲ့ဒါပြောတာနော်လူတွေကထင်တာဝတ်လေတာဒီဘဝသူများမျက်စိကံအောင်လုပ်ရင်နောက်ဘဝကိုယ်ကံနဲ့ဒါဝတ်လေတယ်လို့
ပြောလိုက်မယ်ဆိုရင်မနေ့ဆိုနေထွက်တယ်ညနေနေဝင်တယ်နောက်တည့်ရနေပြန်ထွက်ပြန်ဒါလည်းလို့ဖယ်လေးလဲနာပဲတတော်အားဒီမှာလည်းပဲရှင်နေကကိလေသာဖြစ်တယ်ကိလေသာဖြစ်ရင်ကံနေလုံးပြန်တယ်ကံနေလုံးရင်အကျိုးကြီးခံစားရပြန်တယ်အဲ့တော့ရိုးရိုးတွေးလိုက်မယ်ဆိုရင်လူချင်းနေလုံးတယ်ရတယ်ရတော့လူချင်းများနေလုံးပြန်နေရပြန်နေဒါလည်းပတ်နေ โลจินากิริตาลุฏฐากกังยารากวิปากกิริตาโหกัมมะโหวิปากกะโหวุฑฑมะสาอะหะเปียวดาเนาะวุฑฑมะโลสระเลปัดผิดนี่โลวุฑฑุขอดาเนาะอาจารย์เนี่ยอโจเนี่ยเลปัดปิ๊ดผิดนี่โลไม่ซ้องไหนเนี่ยอารมณ์เหมือนมูเหมือนมูยะเลยเว้ยบ่คุกขิดเนาะเนเนช้าลาไปบ่ซีซงป่ดเนี่ยนัว เนาะจะไปประคองท้ําไปแล้วเล็บตั้วน่ะไม่ซ้องနိုင်เนี่ยคีจีนี่สมปุตตะไม่ซ้องနိုင်เนี่ยคีโตตั้วน่ะเบร้อซ้องมาไม่ซ้องเอ้อล่ะမျိုးတော့ပေါ့เอ้อตัปปวุฏฐวินาตโนโหมันตะเหมียวဖြည့်စီပြနိုင်နေတဲ့နေရနီကောတန်ရဟောကထွက်သွားစေနိုင်တယ်လူတယောက်ဟာ ทุกข์ก็ลွတ်မြောက်တယ်ဆိုတော့ထောင်ကလွတ်တာလို့ပဲအဲ့ဒါလို့ထောင်ကနေထုတ်ယူဖို့ခက်တယ်လို့ပဲထောင်ကြထားတဲ့လူတယောက်ဟာထောင်ကလွတ်တယ်လို့မြတ်စွာဘုရားရဲ့တရားတော်တွေဟာတန်တရားဝကြီးတဲ့ကနေလွတ်သွားနိုင်တယ်လို့သူတို့ဆိုတာเนาะလွတ်သွားစေတယ်ဒီတရားကလွတ်စေဥတ္တရနောကတင်ပေးနိုင်တယ်တစ်ဖက်ကန်းကိုရောက်သွားစေနိုင်ဟောယေပြင်းကြီးကိုဖြတ်ကူးနေတဲ့ပုဂ္ဂိုလ်ဟာ เนาะก้มบ่ไม่ยอมมาชินตุกอันนี้ရှိတယ်အဲ့ဒါလိုပဲတန်တရာတဲ့ခီးသွားနေတဲ့ပုဂ္ဂိုလ်တွေကနိဗ္ဗာန်ဆိုတဲ့ก้มบ่ไม่ยอมมาชินโอจินนาจินเตจินဆိုဆင်းရဲဒုက္ခတွေเนี่ยတွေ့တယ်ဒါကြောင့်อุตตรโนก้มบ่ตက်နိုင်เลยမြတ်စွာဘုရားတရားတော်ကြောင့်နိဗ္ဗာန်ကိုก้มบ่ဟုတ်တက်စီတယ်ဆိုတယ်တဏှာมูลဝိသောทโนตณาရဲ့ตณาရဲ့အကြောင်းရင်းတွေကိုဒီ ตรัตตมุเยอาจารย์เตียรี่โก6กะตุ่ย6ตั้วสิနိုင်เนี่ยตนายะอาจารย์ยินဆိုတာဘာတွေတုံးလို့မေးလို့ရှင်အမှန်မသိတာလဲတဏှာရဲ့အကြောင်းရင်းပဲမသိရင်တွေ့တာပဲပေါ့အဲ့တော့အဝိဇ္ဇာဟာတဏှာရဲ့အကြောင်းရင်းဖြစ်တယ်တဏှာရဲ့အမြစ်ဖြစ်တယ်အဲ့ဒီတဏှာရဲ့အမြစ်ဖြစ်တဲ့အဝိဇ္ဇာကိုလည်းပဲ 6တွေ့ตั้วအောင်ဖြည့်ဆည်းပြနိုင်တယ်วิตมูลันอาฆาตนัน วิตมูลัสวิตสระอสิทธิ์อสิทธิ์ตื่นรู้ရှင်ทุกข์ยောက်တယ်
ဒါကြောင့်ဝိသမုနာစာဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားကိုလည်းပဲအကြောင်းတရားဟာဘာတွေတော့ဆိုအာခတနလူကိုဒုက္ခပေးပြီးတော့အချင်းချင်းသိအောင်လုပ်တာဘယ်လိုဆိုရင်ကိလေသာနဲ့ကံပဲ။အော်ကိလေသာရှိသည့်အတွက်ကြောင့်ကံတွေလုပ်တယ်။ကံနဲ့ကိလေသာပေါင်းပြီးတော့ဘဝတစ်ခုထုတ်တယ်။ပရိစ္ဆာသမုပ္ပါဒ်ကြီးအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏမှာကြီးအဝိဇ္ဇာကကိလေသာသင်္ခ
ဒီကံကိလေသာကထုတ်လိုက်တဲ့အကျိုးတရားကြောင့်လူတွေဟာသိနေကြအဲ့ဒီဝေဖွားနေမှုဟာသိခြင်းရဲ့အကြောင်းပဲပေါ့เนาะဒါကြောင့်မို့ဝိသမူလံဒုက္ခရဲ့အကြောင်းရင်းဖြစ်တဲ့ဒီအာဃာတနံလူတွေကိုတပ်ဖြတ်ညှင်းဆဲနေတဲ့ကံနဲ့ကိလေသာဆိုတဲ့တရားကိုစစ်တဝါပပိတိနေဥတ္တေအဲ့ဒါတွေကိုလုံးဝဖြတ်တောက်ပလိုက်ပြီးတော့ အငြိမ့်တဖြစ်တဲ့နိဗ္ဗာန်ကိုရောက်အောင်ပို့ပေးနိုင်တယ်မြတ်စွာဘုရားရဲ့တရားတော်တွေတို့ဆိုဒါမိဂဇလမထေရသူကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့တရားဟိုက်ကိုအများသိအောင်လို့ဆိုပြီးတော့ထုတ်ပေါ်ပြတာပေးနေတာပဲဖြစ်တယ်ဘောအညာနမူလဖေးတာယဒီတရားတွေဟာမသိမှုဆိုတဲ့အဝိဇ္ဇာအဝိဇ္ဇာရဲ့အကြောင်းတရားဆိုတာ ပါတော့အဝိဇ္ဇာအခြေခံရှိတဲ့တရားဆိုတာပါတော့ဆိုရင်ဘဝဆက်ဝန်းပဲဖြစ်တယ်ဘောဘဝဆက်ဝန်းဆိုတာကြီးကလေပတ်နေတာပရိစ္ဆေသောဘလို့ခေါ်တယ်ဘဝဆက်ဝန်းကြီးကိုဖြိုခွဲဖြည့်စည်းပစ်ဖို့အတွက်တဲ့ကမ္မယန္တဝိခါတနောကံဆိုတဲ့ကံတွေကဖန်တီးနေသည့်အတွက်ကြောင့်ဒီယန္တရားကြီးလိုလေပတ်ဖြစ်နေတဲ့ကံဆိုတဲ့တရားတွေကို ဖြိုချဖြည့်စည်းပြနိုင်တယ်ယန္တရားဆက်ကြီးကလေပတ်နေတယ်အဲ့ဒီလေပတ်နေတဲ့ထက်ထွက်ပေါက်ကိုမရှိအောင်ဆင်းရဲဒုက္ခတွေရောက်နေတယ်ပေါ့ဘာကြောင့်လို့ဆိုစဉ်းစားကြည့်ကံနဲ့ကိရိတာပေါင်းပြီးဘဝတစ်ခုထုတ်လိုက်တယ်အဲ့ဒီဘဝရလာတာနဲ့တပြိုင်နဲ့တပြေးပြေးအိုတယ်ဆိုတဲ့ဇရာရောက်လာတယ်သေဆုံးရတယ်ဆိုတဲ့မရဏရောက်သေသွားပြီဆိုရင်တစ်ခါပြန်မွေးခြင်းဆိုတာလာပြန်တယ် ပြန်မွေးပြန်တစ်ခါပြန်အိုပြန်ပြီးပြန်နာပြန်ပြီးဆိုလာပြန်တယ်သေသွားပြန်ပြီးပြန်မွေးပြန်ပြီးသေသွားပြန်ပြီးပြန်မွေးပြန်ပြီးဆိုတော့ဒီစัจကြီးကရလုံမရလောက်အောင်ဖြစ်တယ်ကံတရားနဲ့ကိရိတာပေါင်းဆက်ပြီးလဲပတ်နေတဲ့စัจကြီးကိုရပ်ပစ်နိုင်တယ်လို့သူဆိုလိုတယ်ပေါ့နော်ကမ္မယန္တဝိခါတနောဝိညာဏနံပရိဂဟေညာနဝစီရနိဗ္ဗာတနော ကိလေသာတွေကံတွေရှိလိုက်ပြီဆိုလို့ရှင်အဲ့ဒီကံတရားကဒီအကျိုးတရားတစ်ခုကိုဖန်ဆင်းမယ်မျိုးစိတ်လေးဆိုတာဆိုမျိုးစိတ်လေးဟာမြေကြီးပေါ်ကျလိုက်တာနဲ့အမြင့်တွယ်ပြီးပေါက်တော့တာပဲလေညောင်မင်းနေဆိုပူဆိုးသေးတယ်ညောင်စေးကပကြအဲ့ကလေးတွေဒီတိုက်တွေပါတွေပါဆိုရင်နည်းနည်းလေးဖုံဖုံလေးမရှိနဲ့အဲ့ရှားတဲ့မှာညောင်စေးလေးကပေါက်လာပြီပေါက်ပြီးတိုက်တွေဖြည့်ဆည်းပြန်တယ် အိနေဟောတစ်ပင်နေပေါ်မှာလည်းပဲညောင်စေးလေးကကျလာပြီဆိုရင်ညောင်မင်းပေါက်ပြီးခွာချအဲ့ဒီတစ်ပင်ဟာတေပြို့တာပြင်းပြီးတော့ညောင်မင်းကဝါမြုပ်ပြလိုက်ပါအဲ့ဒီလူလူတွေရဲ့တဏ္ဍာမှာလည်းပဲအဲ့ဒီပုံစံတိုင်းပဲဖြစ်နေတယ်เนาะအဲ့ဒီပုံစံဖြစ်ပရိသေရိစိတ်ဆိုတာလေးရတော့မယ်ဆိုလိုက်တာနဲ့လူတွေကဒုက္ခတွေကတတိကြီးနောက်ကနေလာတော့တာမိခင်ရဲ့ဝါနဲ့ရောက်လိုက်ပြီဆိုတဲ့ဒု
de soma de capito ya, de guapito. Ero, eren lu chaya opshiponsira, patu chong le lu suye, a piten kara winye lu sure, candiabe he lu yor. Eri piten kara winye sure, candiago, nyana wasira, nipat no. A radame sure, say no at that hare. Nyan lenene pitcha like that, kama. Eri muse iriha. A pin bongo miado. Luriet na machine, candiariga, a joto lulumia. Ubuwari gub yamese. Don't nobody met sure. Di asante de nyam pitlaita nedeviane. Conabua who bet a jubi mekani madria, compiap like Michino. Conabuaro do chantadi. တကယ်ကံဖြစ်လိုက်တာနဲ့တပြိုင်တည်းငါးဘဝရဲ့ဟိုဘက်မှာဖြစ်မဲ့ကံတရားတွေကိုကိုဖြည့်ဆည်းပြီးသားဖြစ်သွားငါးဘဝတည်းကြုံနေခြင်းလို့မရတော့ဘူးသူက
ဘဝမှာပြန်မွေးဖို့ရငါးကပဲကန့်တတ်ပြီးသွားအနာဂတ်ဖြစ်သွားလို့ရှင်နှစ်ဘဝတည်းဟိုဘက်ကန္တရာဆိုကုံသွားပြီမရှိတော့ဖြတ်စည်းလိုက်ပြီလေအဲ့ဒီရတ္တမေကဖြစ်ဒီရတ္တမေဆိုတာကျတော့ဘဝကိုမရှိတော့ဘူးရတ္တမေဖြစ်လိုက်တာနဲ့စီးသမျှမျိုးစေ့ကုံသွားပြီလို့ဆိုလို့တယ်တော့တောတဘာမှာမျိုးစေ့လေး 80จันทร์นี่ดีเลยดาวโมคนละบัวก็ဖြစ်နေอุ้มเลยอนาคัมภิญบัวမျိုးสิเลย9မျိုးสิจันทร์นี่ดีเลยงา အနာဂတ်ဖြစ်ပြီဆိုရင်နဘဝပဲဈာနာဖြစ်ပြီဆိုရင်မရှိတော့ဘူးကွာဒါနောက်ဆုံးဘဝပဲအဲ့ဒီလိုညာနာဝစီတာနိဗ္ဗာန်တော်တဲ့ဉာဏ်ဆိုတဲ့အစွမ်းထက်တဲ့ဝရဇိန်လက်နဲ့ကြည့်နေပြစ်ချလိုက်သလိုမျိုးစေ့တွေဟာအကုန်လုံးပျက်စီးသွားတယ်နောက်ထပ်ပေါ့ဖို့မရှိတော့ဘူးလို့ဒီလိုပြောတယ်ဝေဒနာနံဝိညာဉ်ပနောလူတွေရဲ့စိတ်ခံစားချက် စိတ်ခံစားချက်ကိုဒါဝိပဿနာတရားအထုတ်တဲ့အခါမှာမြတ်စွာဘုရားဟောတာတဲ့တရားဒီလူတွေမှာစိတ်ခံစားချက် မကြခင်ဟက်ပီနယူးယားလို့អော်រဲកောင်းនេះអော်သေးလားခုអော်រဲလူတွေတောင်းអមអော်រောเนาะឆ្លាតទុក្ខចោចោចទွားពីនេះမရှိတော့អខៃតាន់នេះវិញអើរទុក្ខគូទុក្ខលុញញិនទេទុក្ខចារោញាញោញីលុទីទេញាញោញីអាយិនេះស៊ូនេះទេអាយ៉ាភិអនត្តចារោអារុខមទុក្ខលុខរទេឧបេក្ខាចារោមិនមានទេអនិសាលុទ្រុឈុញញិនទេអ အဲ့ဒါလို့ဝေဒနာ၃ရပ်ကိုဝိပဿနာဉာဏ်နဲ့ရှုတဲ့အခါမှာဒီပုံစံနဲ့ရှုတာပေါ့အဲ့ဒါလို့ရှုလိုက်တဲ့အခါမှာဥပါဒနာပမောစနောတွေ့တံမှုတွေအလုံးကလွတ်သွားစေတယ်ဒီလိုရှုခြင်းအပြင်တွေ့တံမှုကအလုံးလွတ်သွားစေဘဝအင်္ဂါရကံတုံဝညာနေနအနုပတ္တနောကိုရထားတဲ့ဘဝကိုမိကြီးခဲကြီးလို့လောင်းခန်းနေရတဲ့အရာတွေလို့စိတ်ထဲမှာရှုမြင် ဖုံသုံးပါးဆိုတာမိဟုံဟုံတောက်နေတဲ့နေရာလို့ပြောတယ်။တစ္ဆက်တသိအပူမီးတို့ရဲ့လောင်းနေရာလို့ဆိုလိုတယ်။ရာဂမီးလောင်းနေ၊ဒေါသမီးလောင်းနေ၊မောဟမီးလောင်းနေ။ဇာတိမီးလောင်းနေ၊စရာမီးလောင်းနေ။ဖြာတိမီးလောင်းနေ၊မရဏမီးလောင်းနေ၊တောကပရိဒေဝဒုက္ခဒေါမနတဥပါဒါဆိုပြီးတွေလောင်းနေတယ်။အဲ့ဒါကြောင့်မို့တစ္ဆက်တသိအပူမီးတွေလောင်းနေတာဖြစ်သောကြောင့်မိချီထွင်းကြီးလိုပဲ အတော်ပူပြင်းတဲ့ထဲရောက်နေတယ်ဆိုတာကိုညာနေနအနုပတ္တနောအသိဉာဏ်နဲ့ရှုမြင်စေတတ်တယ်တဲ့မြတ်စွာဘုရားတရားတော်အရမဟာရသောသူခံပြီတော့မြတ်စွာဘုရားတရားတော်ကိုသိလိုက်ပြီဆိုလို့ရှင်ဘယ်တော့မှသိလို့အမရလောက်အောင်ရင်ထဲကကျင်납ပြီနှစ်သက်မြန်လို့ဘွယ်ရကောင်းတယ်တနည်းအားဖြင့်မဟာရသောဆိုတာမြတ်စွာဘုရားရဲ့တရားတော်ရင်ထဲဖြစ်လိုက်ပြီဆိုလို့ရှင် သူရဲ့စွမ်းဆောင်မှုကအလွန်ကြီးမားတယ်ရလာတဲ့အကျိုးကအလွန်ကြီးမားတယ်လို့ဆိုလိုတယ်သူခံပြီးတော့စဉ်းစားဆင်ခြင်လိုက်ရင်လည်းအလွန်လေးနဲ့တယ်စရာမစ္စုနိဝရဏောမဂ်ရှင်ပါတရားမြတ်စွာဘုရားဟောတာတဲ့မဂ်ရှင်ပါအကျင့်တရားဟာစရာမစ္စုနိဝရဏောအိုခြင်းနဲ့သိခြင်းကိုလည်းဟန်တာပြစ်နိုင်တယ်ပိတ်ဆို့ထားလိုက်နိုင်တယ်အော်တော်ရီမှာဒုက္ခရောက်နေတာဒါတဖြည်းဖြည်းအိုးနေတာဘယ်သူမှတားလို့မရ
ဒီတရားသိသွားရင်မမွေးတော့ဘူးမမွေးရင်မအိုတော့ဘူးမအိုရင်မသေးတော့ဘူးပေါ့ဒီလိုဆိုလို့ရပါတော့အရိယအထင်ကြီးကောမေဃောဒုက္ခပတ္တမနောတိဝောမြတ်စွာဘုရားတရားတော်ဟာဒုက္ခအလုံးကိုချုပ်ငြိမ်းစေတတ်တဲ့အလွန်အငြိမ့်တတ်ဖြစ်တဲ့မဂ်ရှင်ပါအရှင်တရားကိုမြတ်စွာဘုရားဟောကြားတော်မူခဲ့တာဖြစ်ပါတယ်အခု
Mikazara Yahanova, Madia the Gabiora, two did it, Ria Mekin, so they make it Shabat, Yaro, yes, Swan Ari, Swan Yidi, who top of your soul, his No. Now, so Nina Dubiora, come and come and did Yadawa now, วิปากกรรมวิปากกะตอตะแกงกูญัสสวะพะยาอะจองเตียกูอะจองเตียอะจูเตียกูอะจูเตียอะมั่นกันอะจองหยอดผิดเดอะจูเตียนี่เนี่ยปะเสร็จละพี่อะมั่นกันอะเลี้ยงปี้ไหนน่ะลูกฤดูกูอะมั่นกันเมียนสิเดแล้วปริศาตะโบปัตตยาโหจี้ไล่ลุษิงอะจองโหอะจองโหขอทาเดอะจูโหอะจูโหขอทาเดอะมั่นกันเมียนสิเดจี้เล ဘုန်းကြီးတို့တွေပြိဿသဘောပတ်ကိုဗမာလူစဉ်းစားကြည့်လိုက်အတိတ်ဘဝတုန်းကလှုပ်တဲ့နာနဲ့မလှုပ်တဲ့နာမသိဘူးဒါအဝိဇ္ဇာမသိသည့်အတွက်ကြောင့်လုံးပြီးလှုပ်ရလှုပ်တယ်မမယွင်းနေလှုပ်တယ်သင်္ခါရလှုပ်ခြင်းကြောင့်အကျိုးပေါ်လာတယ်သင်္ခါရပစ္စယဝိညာဏအကျိုးပေါ်လာတော့ယုတ်တိနံနေတိုးပွားလာတယ်ဝိညာဏပစ္စယနာမရူပါယုတ်နံနေတိုးပွားလာတဲ့အခါမှာ ญัสสีนานะเลยกายะဆိုတဲ့အင်္ဂါရတ္တိပေါ်လာတယ်နာမရူပပစ္စယသလာပေါ်လာတဲ့အခါပြမအာယုန်နေနဲ့ဆက်သွဲတယ်မြင်နေကြားနေစွာလေးဖြစ်လာတယ်သလာရဏပစ္စယဖတ်တော့မြင်နာကြားတာတွေဖြစ်လာတဲ့အခါစိတ်ခံစားမှုတွေပေါ်လာတယ်ကြိုက်ရင်တမျိုးမကြိုက်ရင်တမျိုးဟောဖတ်တာပစ္စယဝေဒနာစိတ်ခံစားမှုတွေပေါ်ရင်ဝေဒနာပစ္စယတဏှာကြိုက်တာလေးကြလိုချင်မြန်နေနော် အဲ့ဒါဝေဒနာပစ္စယတဏှာရှင်နဲ့နှလုံးထဲမှာဆွဲသွားတယ်တဏှာပစ္စယဥပါဒဏ်ဆွဲသွားလို့ရလိမ့်မှုနဲ့ကြိုးစားတယ်ဥပါဒနာပစ္စယဘောကြိုးစားလို့ရတယ်ဇာတိဘဝပစ္စယစာတိရလာပြန်တော့ဘာဖြစ်အောင်မလဲစရအမရဏဥမေတိမေဒါအထိတိုင်းသွားနေတယ်ဆိုတာပြောပြအဲ့ဒါအကြောင်းနဲ့အကျိုး အမှန်ကန်သိဖို့အတွက်မြတ်စွာဘုရားအလင်းရောင်ကြီးကိုပေးတာဖြစ်တယ်ယထာဝါလောကထသနောတကယ်ကိုအစ်မှန်ဖြစ်တဲ့ညာအလင်းရောင်ကြီးကိုပြသပေးတတ်တဲ့မဟာခေမင်ကမောတန်တော်တကယ်ကိုငြိမ်းချမ်းပြီးဘေးရအနေရီကင်းသွားတဲ့အငြိမ့်တက်နိဗ္ဗာန်ဆိုတဲ့အငြိမ့်တက်ကြီးကိုရသွားရင်ပရိယောတနာဘတ်တကောနောက်ဆုံးအဆင့်ဟာအကောင်းဆုံးပဲ ဘာကြောင့်ကောင်းသွားတော့ဆိုဒုက္ခဖြစ်စရာခန္ဓာလည်းမရှိတော့ဘူးပြန်လဲမွေးတာမဟုတ်သေးတဲ့ကြောင့်အိုတာလည်းမရှိတော့အိုတာမရှိရင်နာတာလည်းမရှိဘူးနာတာမရှိရင်သေးတာလည်းမရှိတော့ဘူးတောကပရိဒေဝဒုက္ခရမဏတာဥပယတာဆိုတာဒီတစ်ခုမှမရှိတော့ဘူးအလုံးကငြိမ့်သွားပြီးအဆုံးသက်သွားပြီးဒီဇတုတ်ကြီးတစ်ခုပြီးသွားပြီဆိုတဲ့ပုံစံမျိုးအဲ့ဒါဟာနိဗ္ဗာန်ချမ်းသာပဲပရိယောတနာဘတ်တကောအဆုံးသက
ဘဂိရှိပါအကျင့်တရားနဲ့ပတ်သက်ပြီးသူတိတဲ့တရားတွေရယ်စွန့်ရည်တတ္တိတွေကိုအမတ္တရာစကားအနေနဲ့မိဂဆာလာယဟန်ကရှားတော်တွေကိုတဆင့်မတ္တရာစကားကိုပြောကြခဲ့တာဖြစ်ပါတယ်တရားချက်ခင်သူတော်ရှင်ပရိသတ်ပေါ့လို့မြတ်ဗုဒ္ဓရဲ့အဆုံးအမမြတ်ဗုဒ္ဓဟောကြားခဲ့တဲ့ဘဂိရှိပါအကျင့်တရားဘုရားဝါဒဝင်တိနေတဲ့ဒီအကျင့်တရားရယ်စွန့်ဆောင်မှုတွေဟာနောက်ဆုံးမှာပရိယောသနာဖတ်တဲ့
ဆုံးသောဆုံးသက်ဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှုအတွက်တို့တွေမဲ့ခင်ရှင်ပါအကျင့်တရားဆိုတဲ့လမ်းကြောင်းကရှောက်လမ်းညာမှာဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီးစူးစမ်းအားထုတ်နိုင်ကြပါစေကုန်သတည်း